အားလုံးပဲမင်္ဂလာပါ Techsta Myanmar မှာကြိုဆိုပါရစေကျွန်တော်တို့ဒီဗီဒီယိုကတော့ Excel Expert Program ဗီဒီယိုပတ်1ပဲဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာတော့ချင်းငွေနဲ့ဆိုင်တဲ့ calculation တွေကိုဘယ်လိုတွေ့ရတယ်လဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ငွေချေးတဲ့အခါမှာအပိုင်း၃ပိုင်းရှိပါတယ်ကျွန်တော်တို့ငွေချေးမဲ့ပမာဏရယ်အတိုးနှုန်းရယ်ကိုချေးမဲ့ကြာခြင်းရယ်ဆိုပြီး၃ခုရှိပါတယ်အဲ့ဒါတွေပေါ်မူတည်ပြီးတော့နောက်ထပ်၃ခုထပ်တွက်လို့ရတာရှိပါတယ်အဲ့ဒါတွေကတော့ဘာလဲဆိုရင်တော့ကျွန်တော်တို့ interest ဆိုတဲ့အတိုးရယ် total amount ဆိုတဲ့ကိုချေးထားတဲ့ပမာဏရယ် interest ကပေါင်းပြီးတော့မှပြန်ဆက်ရမယ်ပမာဏဖြစ်တဲ့ total amount ဆိုတာရယ် installment ဆိုတာကတော့ကျွန်တော်တို့အရေးကြပြန်ဆက်မယ်ဆိုရင်တစ်လကိုအရေးကြဘယ်လောက်ဆက်ရမလဲတစ်နှစ်ကိုအရေးကြဘယ်လောက်ဆက်ရမလဲဆိုတဲ့ installment ဆိုတဲ့အပိုင်း၃ပိုင်းပေါင်းမှာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာတော့အစောမှာပြောခဲ့တဲ့ interest က total amount ရယ် installment ရယ်၃ခုကို Excel မှာဘယ်လိုတွေ့ရတယ်လဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ interest ကိုအရင်ဆုံးစပြီးတော့တွက်ပါမယ် interest ကိုစပြီးတွက်ဖို့အတွက် interest မှာ interest ကအောက်မှာရှိတဲ့ box လေးမှာကျွန်တော်တို့ဒီမှာ pointer လေးထောက်လိုက်ပါပြီးရင်တော့ကျွန်တော်တို့ဒီမှာဘာကို keyboard ကနေရိုက်မလဲဆိုရင်ကျွန်တော်တို့ပထမဆုံး equal ရိုက်ပါမယ်ပြီးရင် equal ပြီးရင်ကွန်းစရိုက်ပါမယ်ကွန်းစပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဘက်မှာရှိတဲ့ loan amount ရယ် rate of interest က duration year ရယ်သုံးခုကိုကျွန်တော်တို့မြောက်ပါမယ်မြောက်ပြီးသွားပြီဆိုရင်ကျွန်တော်တို့ကွန်းပြန်ပေးပါမယ်ဒီဟာကျွန်တော် interest rate တဲ့ formula ပဲဖြစ်ပါတယ် interest ကိုဘယ်လိုတွက်ရမလဲဆိုရင်ပထမဆုံး equal ပြီးရင်ကွန်းစရိုက်မယ်ပြီးရင် loan amount ကို click လုပ်မယ်ပြီးရင် rate of interest ကို click လုပ်မယ် duration year ကို click လုပ်မယ်အဲ့သုံးခုကိုမြောက်လိုက်မယ်ဆိုရင်ကျွန်တော်တို့ interest ဆိုတဲ့အတိုးရဲ့အတိုးဘယ်လောက်ကျတယ်လဲဆိုတာကိုကျွန်တော်တို့သိရမှာဖြစ်ပါတယ်ကျွန်တော်တို့ငွေ8000ချီးထားတယ်အတိုးဘယ်လောက်ကျမလဲဆိုတာသိချင်ရင်ကျွန်တော်တို့ဒီ formula နဲ့တွက်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီတိုင်းလေး formula ရိုက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ enter ကို click လုပ်လိုက်ပါ enter ခောက်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ16000ဆိုပြီးပေါ်နေပါတယ်ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ငွေ8000ကို900ခိုင်နှုန်းအတိုးနဲ့၄နှစ်ချီးတဲ့အခါမှာ interest က16000ကျမှာဖြစ်ပါတယ်ကျွန်တော်တို့နောက်တစ်ခုကတော့ဘာတွက်မလဲဆိုရင်ကျွန်တော်တို့ total amount တွက်ပါမယ် total amount ဆိုတာကတော့ကိုပြန်ဆက်တဲ့အခါမှာဆက်ရမယ်စုစုပေါင်းပမာဏပဲဖြစ်ပါတယ် total amount ကိုဘယ်လိုတွက်မလဲဆိုရင်တော့ကျွန်တော်တို့ equal loan amount ပြီးရင်အပေါင်းinterest ပဲဖြစ်ပါတယ်ကျွန်တော်တို့ total amount တွက်ရင်ဘယ်လိုတွက်မလဲဆိုရင်ကျွန်တော်တို့ပထမဆုံး equal ရိုက်မယ်ပြီးရင် loan amount ရိုက်မယ်ပြီးရင် total amount ရိုက်မယ်ပြီးရင်ကျွန်တော်တို့အပေါင်းပေါင်းလိုက်တာနဲ့ကျွန်တော်တို့ဒါ total amount ရမှာဖြစ်ပါတယ် formula ကတော့ကျွန်တော်တို့ equal loan amount အပေါင်း interest ပဲဖြစ်ပါတယ်ကျွန်တော်တို့ဒီတိုင်းလေးရိုက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ enter ခောက်လိုက်တာနဲ့ဒါ total amount ကိုပြန်ဆက်ရမယ်ပမာဏဖြစ်ပါတယ်ကျွန်တော်တို့ဒီမှာ8000ချီးထားတာကို5% အတိုးနဲ့ duration 4 year ကြာတဲ့အခါမှာ interest က16000ဖြစ်တဲ့အတွက်ကျွန်တော်တို့ total amount စုစုပေါင်းပြန်ဆက်တော့တဲ့အခါကျွန်တော်တို့အရင်8000ရယ်အတိုး16000ရယ်ကျွန်တော်တို့9600ပြန်ဆက်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ installment မှာအရေးကြပြန်ဆက်တဲ့အခါမှာကျွန်တော်တို့ဒီငွေ9600ကိုအရေးကြဘယ်လိုပြန်ဆက်ရမလဲဆိုတာပဲဖြစ်ပါတယ်အရေးကြပြန်ဆက်ဖို့ဥစ္စာကိုကျွန်တော်တို့တွက်ဖို့အတွက် installment ရဲ့အောက်ကိုကျွန်တော်တို့ click လုပ်လိုက်ပါ click လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ equal ရိုက်ပါမယ် equal ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ total amount ကို click လုပ်ပါမယ် total amount ကိုကျွန်တော်တို့စားပါမယ်ဒါနဲ့စားမလဲဆိုရင်တော့ကျွန်တော်တို့ duration 4 years နဲ့စားပါမယ် duration 4 year နဲ့စားပြီးတော့ပဲကျွန်တော်တို့ enter ခောက်လိုက်မယ်ဆိုရင်တော့ဒါကျွန်တော်တို့တစ်နှစ်ကိုအရေးကြဆက်ရတဲ့အခါမှာဘယ်လောက်ဆက်ရမလဲဆိုတာကိုသိရမှာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာတော့တစ်လအရေးကြပြန်ဆက်တဲ့အခါမှာဘယ်လောက်ဆက်ရမလဲဆိုတာကိုသိဖို့အတွက်ကျွန်တော်ထပ်ပြီးတော့စားပါမယ်ဘာနဲ့ထပ်စားမလဲဆိုရင်ကျွန်တော်တို့တစ်နှစ်မှာ12လရှိတဲ့အတွက်တစ်လမှာဘယ်လောက်လဲသိချင်တယ်ဆိုရင်ကျွန်တော်တို့7နှစ်နဲ့စားမှာဖြစ်ပါတယ်ကျွန်တော်တို့ installment တစ်လအတွင်း installment တွက်တော့မယ်ဆိုရင်ဘယ်လိုတွက်ရမလဲဆိုရင် formula ကတော့ကျွန်တော်တို့ equal ပြီးရင်ကျွန်တော်တို့ဒီမှာ G3 ဆိုရဲဒီမှာ G3 ရဲ့အောက်မှာရှိရဲကျွန်တော်တို့ total amount ရယ်ပြီးရင်အဲ့ဒါကို total amount ကိုကျွန်တော်တို့ E3 နဲ့စားထားတယ် E3 ဆိုတာဘာလဲဆိုရင်ကျွန်တော်တို့ဒီမှာ duration 4 years ဒီတိုင်းပဲ enter ခောက်မယ်ဆိုရင်ကျွန်တော်တို့တစ်နှစ်နေမှပြန်ဆက်တယ်တစ်နှစ်ကိုအရေးကြဘယ်လောက်ပြန်ဆက်ရမလဲဆိုတာကိုသိရမှာဖြစ်ပါတယ်ကျွန်တော်တို့တစ်လချင်းအရေးကြပြန်ဆက်တဲ့အခါမှာဘယ်လောက်လဲသိချင်တဲ့အတွက်နောက်ကနေ12နဲ့ထပ်ပြီးစားပါမယ်12နဲ့ထပ်ပြီးစားတဲ့အခါမှာကျွန်တော်တို့တစ်လအတွက် installment ပြန်ဆက်တဲ့အခါမှာဘယ်လောက်ဆက်ရမလဲဆိုတာကိုသိရမှာဖြစ်ပါတယ်
formula ကတော့ equal to the amount အစား duration 4 years နောက်တစ်ခုကတော့တစ်လအတွက်တည်ကျင်တာဖြစ်တဲ့အတွက်တစ်နှစ်မှာ12လရှိတဲ့အတွက်12နဲ့စားတယ်ပြီးရင်ကျွန်တော်တို့ enter ခောက်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ installment အနေနဲ့တစ်လကို2000ပြန်ဆက်မယ်ဆိုရင်၄နှစ်ကြာတဲ့အခါမှာ total amount 9600ကိုပြန်ဆက်ပြီးသားဖြစ်သွားမှာပါကျွန်တော်တို့ဒီတိုင်းမှာပဲဒီအောက်မှာရှိတဲ့ customer တွေကိုလည်းကျွန်တော်တို့ထပ်ပြီးတော့မှဆောင်းနွားလိုပဲ formula တွေမရိုက်ဖဲနဲ့တခါတည်း auto အနေနဲ့ဆက်တွယ်လိုက်လို့ရပါတယ်ဘယ်လိုတွက်ရမလဲဆိုရင်တော့ကျွန်တော်တို့ဒီမှာပထမဆုံး interest ကိုဒီအောက်က customer 9ယောက်လုံးအတွက်ကျွန်တော်တို့တွက်ပြပါမယ် interest ကိုတွက်ပြီးသား interest အကွက်ကိုကျွန်တော်တို့ pointer လေးထောက်လိုက်ပါပြီးရင်ကျွန်တော်တို့ဒီဘက်ဘေးနားလေးကိုသွားလိုက်မယ်ဆိုရင်အပေါင်းသင်္ကေတလေးပေါ်လာပါလိမ့်မယ်ပေါ်လာပြီဆိုရင်အောက်ကိုအပေါင်းသင်္ကေတလေးဖိပြီးတော့ကြတော့ကိုဆွဲမဲ့ customer တီဒါမျိုးအစိမ့်ကွက်လေးပေါ်အောင်ထားလိုက်ပါပြီးရင်ကျွန်တော်တို့ mouse တဲ့ pointer လေးကိုလွှတ်လိုက်တာနဲ့ကျွန်တော်တို့ဒါသူ auto တွက်ပြီးသားဖြစ်သွားမှာပါဒီမှာဆိုရင်ကျွန်တော်တို့ဥကြော်ကြော်ကငွေ9000ကို 3% အတူနဲ့နည်းနည်းရှိတဲ့အခါမှာ interest က3000ဖြစ်ပါတယ်ဒီလိုပါပဲအောက်မှာလည်းအတူတူပါပဲသူကျွန်တော်တို့ချိထားတဲ့ပမာဏနဲ့ interest ကိုတွက်ပေးတာဖြစ်ပါတယ်နောက် total amount ကတော့ကျွန်တော်တို့စုစုပေါင်းပမာဏဖြစ်ပါတယ်စုစုပေါင်းပမာဏတွက်မယ်ဆိုရင်လည်းကျွန်တော်တို့နောက်လူတွေအတွက် formula မရိုက်တော့ဘဲနဲ့ auto အနေနဲ့တွက်မယ်ဆိုရင်ကျွန်တော်တို့ total amount တွက်ပြီးသားကို pointer လေးထောက်မယ်ပြီးရင်ဒီဘက်ကိုနည်းနည်းလေးသွားရင်အပေါင်းလက္ခဏာလေးပေါ်လာမယ်ဒါလေးကိုကျွန်တော်တို့ကိုတွက်မဲ့ customer အထိဆွဲလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ total amount ရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဦးဆန်းဆန်းက9000ကို 4% အတူနဲ့3 year ရှိတဲ့အခါမှာ98,400 interest ပေါင်းပြီးသားကျွန်တော်တို့ total amount ပြန်ဆက်တဲ့အခါမှာကျွန်တော်တို့98,400ဆက်ရမှာဖြစ်ပါတယ်နောက်ကျွန်တော်တို့ installment မှာလည်းအတူတူပါပဲ installment ကိုဟိုးအောက်က customer တွေထိဆက်ပြီးတွက်မယ်ဆိုရင်ကျွန်တော်တို့ installment အကောမှာ pointer လေးထောက်မယ်ပြီးရင်ကျွန်တော်တို့အပေါင်းလေးခဏလေးပေါ်လာမယ်ဆိုရင်ဟိုးအောက်ကိုတွက်မဲ့ customer အထိဒါမျိုးအစိမ့်ကွက်လေးပေါ်လာအောင်ကျွန်တော်တို့ထားပြီးတော့မှကိုရက်မဲ့နေရာမှာရက်ပြီးတော့ pointer လေးကိုလွှတ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒါ installment အရေးကြတစ်လအနေနဲ့ပြန်ဆက်တဲ့အခါမှာဘယ်လောက်ဆက်ရမလဲဆိုတာကိုသိရမှာဖြစ်ပါတယ်ကျွန်တော်ဒီမှာဆိုရင်ဥကြော်ကျော်က9000ကို 3% အတူနဲ့2 year ရှင်းကြအောင်ကြီးလိုက်တဲ့အခါမှာကျွန်တော်တို့ installment 1 month အနေနဲ့ကျွန်တော်တို့ပြန်ဆက်တဲ့အခါမှာဘယ်လောက်ဆက်ရမလဲဆိုရင်တော့ကျွန်တော်တို့ဒီမှာ2208ကျပ်.33ပြဆက်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီဗီဒီယိုမှာတော့ကျွန်တော်တို့ interest 20ရဲ့ total amount 20ရဲ့ installment 20ရဲ့ကိုပြောပြပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ Excel expert program ကတော့ဘာတွေကိုတင်ဆက်ပေးမလဲဆိုရင်တော့ကျွန်တော်တို့ business နဲ့ဆိုင်တဲ့ Excel formula တွေဘယ်လိုရှိသလဲဘယ်လိုတွက်ရသလဲဘယ်လိုလက်တွေ့အသုံးချလို့ရသလဲဆိုတာကိုကျွန်တော်ဒီ Excel expert program မှာကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ business နဲ့ဆိုင်တဲ့ Excel တွက်ပုံ20တွေကိုလေ့လာဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe ပြုလုပ်ထားပေးကြပါကျွန်တော်ရဲ့ channel ကတော့ဒီမှာ Techsta Myanmar ဆိုပြီးကျွန်တော်တယောက်မှလည်းရေးပေးထားပါတယ် YouTube မှာဒီတိုင်းသွားရှာလိုက်မယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကိုကြောက်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီ Excel expert program ကို join ရမယ့် link လေးကိုလည်းကျွန်တော်ပေးထားမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ description မှာဝင်ပြီးတော့ကျွန်တော်တို့ Excel expert program မှာ join ပြီးတော့ business နဲ့ဆိုင်တဲ့ Excel တွေ advanced နဲ့ဆိုင်တဲ့ Excel တွေကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်